နေ့ကနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဧပြီလ22ရက်နေ့ကနေ30ရက်နေ့တော်တွင်ကာလမှာဝရီချေခံကောင်းမဲ့လက်ပွေမဲ့လူပြည့်မဲ့ဘဝတွတ်တယ်မယ်မူလဘဝအဆင့်ကနေပုံမြင့်တဲ့အဆင့်တကူကူးပြောင်းတော်တယ်သွားမယ်ရှင်ပြန်မှုမှသမျှအောင်မြင်မယ်ခက်ခဲအားလုံးကိုကျော်လွှားပြီးဘဝတည်လန်းရဲ့နှစ်သာရကိုရအောင်ဖန်တီးနိုင်လိမ့်မယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုလွတ်ကန်ခြင်းတို့ရဲ့ကောင်းသောကျိုးဆက်ကိုရရှိနိုင်တဲ့ကာလဖြစ်သလိုမမျော်လင့်မဲ့ငွေဝင်ခြင်းရည်မှန်းထားသည့်ထက်ပို၍ကောင်းသောကံတည်လန်းပေါ်ပေါက်ခြင်းအခက်အခဲတို့ကိုပြေလည်အောင်ဖြစ်ရှင်းနိုင်ခြင်းနဲ့ဘဝအဆင့်တိုးတက်ခြင်းတို့ကိုကြုံမယ်အလူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရလိမ့်မယ်။မကြီးပဲပဲလူတန်းရလိမ့်မယ်။ဆက်နေရနေရတော့အလုံးစုံကောင်းတဲ့နေ့တစ်ခုဖြစ်တယ်။အခက်ခဲတွေကိုဖြေရှင်းနိုင်မယ်။23ရက်နေ့အဲ့ဒီနေ့လပြည့်နေ့ဖြစ်တယ်။အဲ့ဒီနေ့ကလပြည့်နေ့နဲ့အင်္ဂါနေ့နဲ့တိုက်ဆိုင်ထူးခြားတဲ့ဆွမ်းသက်တည်တည်ရှိတယ်။အဲ့ဒီနေ့ညနေ3နာရီချိန်မှာဇီးပင်တပေရဲ့အရှိတောင်ဘက်ကိုထွက်နေတဲ့ဂိုင်ကန်တွေဇီးကိုင်ကိုဖျက်ခဲတံလုံးသားသားဖျက်ပြီးတော့အဲ့ဒီဈေးကန်အခောက်ခွာရှစ်လက်မလျားဖြက်ရွှေချပြီးလူနဲ့ဆောင်တာထူးထူးခြားခြားကောင်းခြင်းကံနဲ့လက်ဝင်ခြင်းတွေကိုရစေလိမ့်မယ်အဲ့ဒီမှာစည်ရင်လို့ရတယ်24ရက်နေ့မှာတော့ပြောင်းလဲမှုနဲ့တိုးတက်မှုတွေဖန်တီးပြီးတော့ရပိုင်ခွင့်တွေပြတ်တောင်းဆုံနိုင်တယ်25ရက်နေ့လူမျိုးပဲအကျိုးပေးတယ်ရဝင်းနဲ့ဆက်ဆက်ပြီးလောက်ကင်မှုအကျိုးပေးတယ်ရပိုင်ခွင့်ပြတ်တောင်းလို့ရတယ်26ရက်နေ့မှာစုပေါင်းလုပ်ငန်းအကျိုးပေးမယ်မိကောင်းဆွေကောင်းထောက်ကူရမယ်29ရက်နေ့ငွေကုန်များမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်28ရက်နေ့မှာမတော်တဆနဲ့ကြီးဆက်ရမယ်။မြောက်ရက်ကုန်တည်သွားစရာညဖြစ်တတ်တယ်မနဲ့စနေခွဲနဲ့ဆက်နေနိုင်ကြသွားလာကြီးဆက်ရမယ်။လူ၄ယောက်တူခီးသွားခြင်းမပြုရအောင်။29ရက်နေ့မှာတော့အလုံးစုံကောင်းခြင်းနဲ့တိုးတက်ခြင်းကံတွေပေါ်မယ်။မိကောင်းဆွေကောင်းထောက်ကူရမယ်။30ရက်နေ့မှာလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းတွေကိုကြုံတွေ့ရလိမ့်မယ်။တနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်။တနင်္ဂနွေသောကြာနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။ရှစ်ခွန်ကိုကနန်ကျိုးပေးတယ်။အပြာရင့်ရောင်မိခွန်းရောင်နှက်ပြာရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါ။ကောင်းခြင်းကံကြမ္မာများရစေရနေနီးပါးမှရှိတဲ့ဖုန်းတော်ကြီးเจ้าမှာအလှူဒါနပြုပါဆန့်လူပါ။ကျေးဇူးတင်ပါ။နင်းလာနေမွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဧပြီလ22ကနေ30ရက်အတော်အတွင်းမှာငွေကြေးလုပ်ငန်းစီးပွားဘဝတွေမှာအောင်မြင်မှုရှိလေကစားရန်တိုက်ခံနေတဲ့ရှင်ပြီးလို့မြေသူများပြဿနာကိုထံရောက်လာတတ်တယ်။ဦးလန်းစီစဉ်ထားတဲ့ကလုံးလွဲတတ်တယ်။ဆက်ပစ္စည်းတွေပျက်စီးတတ်တယ်။ပစ္စည်းပျောက်ရှာကုန်ကျများတတ်တဲ့ကာလဖြစ်တယ်။ပစ္စည်းလောင်တာဈေးကစားတာလုံးဝမလုပ်ရဘူး။လုံးလက်စားကိစ္စတွေရှေ့တိုးလို့လို့ရတယ်။ရန်နဲ့ရှင်ပြီးလောက်ကဲမှုတွေကိုကြည့်ဆက်ရမယ်။တနည်းနည်းရတော့ရန်များတတ်တယ်တိုက်ခံများတတ်တယ်။23ရက်နေ့ထူးခြားသောကံပွင့်သောနေ့တစ်ခုဖြစ်တယ်။အဲ့ဒီနေ့မှာဆောင်ရွက်လိုက်တဲ့ကိစ္စမှာထင်ရှားတဲ့လာပြည့်နေ့တစ်ခုဖြစ်တယ်။အောင်မြင်မှုနှစ်သာရထူးခြားစွာရရှိမယ်။24ရက်နေ့မှာဥတီချက်ပြောင်းပြီးလောကန်ခြင်းတွေရဲ့တိုးတက်မှုကံနဲ့အောင်မြင်မှုကံတွေကြုံမယ်။25ရက်နေ့မှာရပိုင်ခွင့်တွေပြန်လည်တောင်းဆိုနိုင်တယ်။အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကျိုးပေးတယ်။26ရက်နေ့မှာငွေကြေးကံလုပ်ငန်းကံစီးပွားကံတိုးတက်မယ်။ချက်တွေလောကန်မှုအောင်မြင်မယ်။29ရက်နေ့မှာရန်ပြဿနာများမယ်ပဋိပက္ခများမယ်။အတိုက်ခံရှိမယ်28ရက်နေ့လက်ပွေမယ်ကံပွေမယ်တိုင်းမတော်စနဲ့ကြိုးဆက်ရမယ်မြောက်ရက်ကုန်တည်သွားစနေရှိတတ်တယ်မနေ့စနေခွဲနဲ့ဆက်နိုင်ကြသတိရှိရမယ်29ရက်နေ့မှာအပြောင်းလဲနဲ့တက်လန်းပုံမယ်ငွေချေးကံကောင်း30ရက်နေ့လက်ပွေကံပွေခြင်းနဲ့အလိုပြည့်စုံခြင်းနဲ့အကုန်လုံးရရှိမယ်ကာလဖြတ်သန်းရပါမယ်ဇာတာပတိနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေမွေးသူတွေနဲ့အင်္ဂါမွေးသူတွေကြောင့်စိတ်နှောင့်ယှက်များတတ်တယ်။369ခန်းတွေကျိုးပေးတယ်။အနီရောင်ချက်သွေးရောင်ဘတ်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်အောင်မြင်နိုင်တယ်။ထူးခြားသောကံကောင်းခြင်းကိုရဖို့အတွက်ကို23ရက်နေ့လပြည့်နေ့အင်္ဂါနေ့ညနေ3နာရီချိန်မှာဇီးပင်တပင်ရဲ့ရှစ်တောင်ဘက်ကိုင်းမှာရှိတဲ့ဇီးကိုင်းကိုဖြတ်ပြီးတော့ရှစ်လက်မလျားဖြတ်အခောက်ခွာရွှေအောင်သုတ်ပြီးလူနဲ့ဆောင်တာချိန်လုံးသာသာခဲနံလုံးသာသာလေးလှုပ်တာလက်ပွင့်နဲ့ကံပွင့်နဲ့ဆောင်းကောင်းလက်တွေသုံးချပြီးကျိုးရှိနိုင်ပါလေကျေးဇူးတင်ပါ။ဒါနဲ့မွေးသူအားလုံးမင်္ဂလာပါ။2024ဧပြီလ22ရက်နေ့ကနေ30ရက်နေ့အတော်အတွင်းမှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းရှိတယ်။လူမျိုးကွဲအကျိုးပေးမယ်။အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကလုံးကောင်းသောတိုးတက်မှုနဲ့အောင်မြင်မှုတွေရစေမယ်။ဝေးကြီးကန္တာအလုံစည်းပွားကန္တာဘဝရေးရာကံကြမ္မာပြပြကောင်းသောတက်လန်းတဲ့လူရာပြည့်စုံခြင်းတွေကိုအထင်ကြီးရရှိကြိုးပမ်းခြင်းနဲ့
ရှိမန်းထားသည်တို့ရဲ့နှစ်သာရကောင်းစွာအနှစ်သာရရသောအနေထားကောင်းတို့ကိုကျွံတွေ့ရမှာဖြစ်ပါတယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တို့လောက်ကန်ခြင်းနဲ့ကြိုးပေးတယ်လူမျိုးကွဲကြိုးပေးအစနေ့နေ့မှာပြောင်းလဲခြင်းနဲ့တိုးတက်မှုတွေကောင်းတယ်23ရက်နေ့မှာလာပြင်းနေတဲ့အင်္ဂါနေ့နဲ့တိုက်ဆိုင်တယ်အင်္ဂါနေ့ဝေးသူတွေအတွက်ထူးခြားတယ်အဲ့ဒီညနေ3နာရီချိန်မှာစီးပင်ရဲ့ရှေ့တောင်ကအ
အယောင်းဝဲအတွက်ကောင်းတဲ့အစီရင်လဲဖြစ်လာတယ်။24ရက်နေ့မှာတော့အပြောင်းလဲကံကောင်းတဲ့ရန်နဲ့ရှင်ပြီးလောက်ရမယ်။စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်။25ရက်နေ့မှာဥတီချက်သစ်ပြောင်းပြီးလောက်တာဆင်ပြေမယ်။26မှာရပိုင်ခွင့်နေပြန်လဲတောင်းဆိုနိုင်တယ်။ကြွေးတောင်းလို့ကောင်းတယ်။29ရက်နေ့မှာအလုံးစုံကောင်းခြင်းနဲ့တက်လန်းပေါ်မယ်။28ရက်နေ့မတော်တဆနဲ့ကျူးဆက်မယ်။မြောက်ရက်ကုန်ဥတီသွားစရာနဲ့ဖြစ်တတ်တယ်။နဲ့စနေခွဲနဲ့ဆက်နိုင်ကြဂိူးဆိုင်ရမှာပေါ့29ရက်နေ့ရတော့စာရွက်စာတမ်းငွေကြေးလက်ပြောင်းလည်လွယ်တတိတာပြဿနာရှိတတ်တယ်30ရက်နေ့မှာတော့အလုံးစုံကောင်းခြင်းကံနဲ့အရာရာပြည့်စုံစင်ပြေခြင်းနမိတ်တွေထေရှားစွာရရှိကြိုးပမ်းသွားမှာကိုတွေ့ရှိနိုင်ပါတယ်ဇာတ်ပတိနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းကြိုးပေးတယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်နှောက်ရှက်တွေရှိတတ်တယ်နေခုကုကနန်းနေကြိုးပေးတယ်အဖြူစိတ်မိကိုရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါဖုံးတော်ကြီးเจ้าမှာသွားရောက်ပြီးတော့ဆန္ဒဒါနပြုလိုက်ပါကောင်းခြင်းကံများထင်ရှားလာပါလိမ့်မယ်ဂျေစုဒုနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဧပြီလ22ရက်နေ့ကနေ30ရက်အတောအတွင်းမှာအရာရာကောင်းသောနေသားနဲ့တိုးတက်တဲ့ကံတွေပေါ်တယ်မိမိလိုလားချက်နဲ့ရည်ရွယ်ချက်တွေအောင်မြင်မယ်ငွေကြေးကံကောင်းခြင်းနဲ့လက်ဖွင့်ခြင်းနဲ့ရှိမယ်စူပေါင်းတွဲဖက်လုပ်တဲ့လုပ်ချိုးပေးမယ်အလုံးစင်ဘဝချင်းတွေတိုးတက်မယ်အလူမင်္ဂလာကိစ္စတွေပါဝင်ပတ်သက်ရမယ်ရတ်တတ်ထားတဲ့လုပ်တွေပြန်လည်စတင်နိုင်တယ်ရှေ့တိုးလုပ်တဲ့လုပ်ငန်းရပ်တွေကနေကောင်းသောကျိုးဆက်ရရှိမယ်ဝေးကြေးကဏ္ဍအလုံးစည်းဝါးရရာကဏ္ဍတွေမှာ22ရက်နေ့မှာအရာရာဆင်ပြေမယ်23ရက်နေ့လုပ်ငန်းတိုးချဲ့ခြင်းနဲ့အောင်မြင်ခြင်းတွေရှိနေမယ်24ရက်နေ့မှာရန်တိုက်ခံတဲ့နဲ့ရှင်ပြီးလောက်25ရက်နေ့မိကောင်းဆွေကောင်းထောက်ကူရခြင်းစုပေါင်းလုပ်ငန်းကြိုးပေးခြင်းကြောင့်26ရက်နေ့မှာခီးကိစ္စအပြောင်းလဲကိစ္စတွေကြုံမယ်29ရက်နေ့ငွေစုလိုက်ဝင်မယ်အကြံအောင်မြင်မယ်လုပ်ငန်းတိုးတက်မယ်28ရက်နေ့မတော်တဆအနေကျဆက်မယ်မြောက်ရက်ကိုတည်သွားစရာနေဖြစ်တတ်တယ်မနေ့စနေခွဲနဲ့ဆက်နိုင်ကြသတိထားမယ်29ရက်နေ့မှာပေါ်ပေါက်လာတဲ့ခွေရည်သစ်တွေကိုလက်တွေ့အသုံးချပြီးရှေ့တိုးတိုးတက်သွားမယ်အနေထားရှိတယ်30ရက်နေ့မှာငွေရေးကြေးကံကောင်းခြင်းမိကောင်းဆွေကောင်းထောက်ကူရခြင်းစုပေါင်းလုပ်ငန်းအကျိုးပေးခြင်းတွေကိုကြုံတွေ့ရမယ်အနေထားရှိပါတယ်ဇာတ်ပတိနေ့ဗုဒ္ဓနေ့ငါနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့တောက်ချာနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်တတ်ပါတယ်အပြာရောင်နေရောင်ချက်သွေးရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရရှိနိုင်ပါတယ်ကောင်းခြင်းကံကျမများရဖို့အတွက်23ရက်နေ့တကူလာပြင်းနေ့အဲ့ဒီညက်နေ့သုံးနိုင်ချိန်မှာဇီးပင်တပင်ရဲ့အရှိတောင်ပဲအကန်းဖြာထွက်နေတဲ့ဇီးကန်းကိုဖြတ်ခဲလန်လုံးသာသာတော့ဖြတ်ရှစ်နယ်မှာလျာတိုင်းပြီးတော့ဖြတ်ထားပြီးတော့အခောက်ခွာရွှေချပြီးတော့အဲ့ဒါကိုလူနဲ့ဆောင်လိုက်ပါအရေးကြောင်းကိစ္စတွေမှာလက်ပွေမယ်ထူးထူးခြားခြားကောင်းခြင်းကံတွေရှိလက်ခေါ်လို့ဈေးခေါ်ဈေးရောက်ကောင်းတဲ့ဆောင်လည်းဖြစ်သွားကျေးဇူးတင်ပါအသပတိနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဧပြီလ22ရက်နေ့ကနေ30ရက်နေ့အတောအတွင်းမှာပြောင်းလဲခြင်းနဲ့တိုးတက်ခြင်းတို့ရဲ့နှစ်သာရအားကောင်းတဲ့အခက်အခဲအလုံးကိုကျော်လွှားနိုင်မယ်ရန်အလုံးကိုပယ်ရှားမယ်အရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်အိမ်ပြင်အိမ်ဆောက်အိမ်ရောက်အိမ်ပြောင်းကိစ္စစီစဉ်သူတွေလိုရာပြည့်စုံနေရာသစ်ကိုပြောင်းပြီးလုပ်တာစဉ်ပြေအလုတ်ပြောင်းဖို့စီစဉ်သူတွေဒီချိန်အပြောင်းလဲစနစ်တကျလုပ်လို့အထူးကြိုးရှိမယ်ချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တာတွေလည်းမှန်ကန်တဲ့ပေါ်လာတဲ့ခွင့်ရည်တွေလက်ခံပါကိုယ့်အတွက်ကောင်းသောအကျိုးအနာဂတ်ကိုဖြစ်ထွန်းစေတဲ့သဘာဝကိုရရှိစေလိမ့်မယ်ဒီကလအတွင်းတွေ့ဝေဒုရဖြစ်နေရင်ခွင့်ရည်တွေလက်လွတ်သွားနိုင်တယ်ပြိုရသူတွေစမ်းပွင့်နေတယ်22ရက်နေ့ကအရေးပါတဲ့ပြောင်းလဲတဲ့တက်လန့်တွေဆောင်ရွက်နိုင်တဲ့နေထားရှိတယ်ရပိုင်ခွင့်တွေပြန်လဲတောင်းဆိုရရှိနိုင်တယ်23ရက်နေ့လာပြင်းနေဖြစ်တယ်လလာပါကိစ္စငွေကြေးကိစ္စအတွက်
အစီရင်ဆောင်ရွက်နိုင်တယ်အဲ့ဒီညနေ3နာရီချိန်မှာဇီးပင်တပင်ရဲ့ရှစ်တောင်ဘက်ကိုထွက်နေတဲ့ဇီးကိုင်းကနေခဲတံလုံးသာသာလက်ညှိုးလုံးသာသာရှိတဲ့ဇီးကိုင်းလေးဖြတ်ရှစ်လက်မှလျားဖြတ်ပြီးတော့အခောက်ခွာပြီးရွှေအောင်သုတ်ပြီးတော့ကိုယ်နဲ့ဆောင်တာဈေးခေါ်လက်ဖွင့်လာဘပြည့်စေခြင်းကိုကြုံမယ်24ရက်နေ့မှာပေါ်ပေါက်တဲ့ခွေရည်တွေကိုလက်တွေသုံးချပြီးရပိုင်ခွင့်တွေပြန်လည်ရရှိနိုင်တယ်25ရက်နေ့အလူမင်္ဂလာကိစ္စတွေဆောင်ရွက်လို့ကြိုးပေးတယ်စုပေါင်းလုပ်ငန်းကြိုးပေးမယ်26ရက်နေ့မှာမမျော်လင့်ပဲခီးသွားမယ်အရဝေးရကောင်းသောသတင်းစကားကြုံ29ရက်နေ့မှာငွေကြေးကိစ္စပြောဆိုမှုအဆင်ပြေမယ်28ရက်နေ့ရန်တိုက်ခံရှိတယ်မတော်တဆနေဖြစ်တတ်တယ်မြောက်ရကုန်တီသွားစရာနေရှိတတ်တယ်မနေ့စင်နိုင်ခွဲနဲ့စရနိုင်ကြာအသွာလာကျူဆန်29ရက်နေ့မှာပေါ်လာတဲ့ခွင့်ရည်တွေကိုလက်တွေသုံးချပါအရေးပါတဲ့ဆုံးဖြတ်ချက်တွေချမှတ်ပါ30ရက်နေ့အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့အလုပ်မှန်သမျှကြိုးပေးခြင်းနဲ့ကောင်းသောကံတလန်းတွေပေါ်ပေါက်နိုင်တဲ့နေထားရှိပါတယ်တနင်္လာနေ့ကနေ့ဗုဒ္ဓနဲ့မွေးသူတွေကောင်းကြိုးပေးတယ်တနင်္ဂနွေစနေမွေးသူများကြောင့်စိတ်နှောင့်ရှစ်ဖြစ်တတ်တယ်နှစ်ခုန်ကိုကနန်းတွေအကျိုးပေးပါတယ်အစင်းရောင်ဝါရောင်နို့နေအောင်တို့ကိုသုံးဆွဲပြီးအလို့ရှိရာကိစ္စများဆောင်ရွက်အောင်မြင်မှုကိုရယူနိုင်ပါတယ်နေနီးပါးမှာရှိတဲ့ဖုန်းတော်ကြီးကြောင်းမှာဆံလူဒါနပြုလိုက်ပါကျေးဇူးတင်ပါတယ်။အောက်ကြနေမွေးသူအားလုံးမင်္ဂလာပါ။2024 April 22ရက်နေ့ကနေ30ရက်နေ့တော်တွေမှာရှင်ပြန်မှုတွေအောင်မြင်မယ်ဘဝတိုးတက်မယ်အကြက်ကြားလုံးကိုကျော်လွှားနိုင်တယ်တခုတည်းမကတဲ့လူတွေကိုလုပ်ကိုင်နိုင်တဲ့ကံရှိတယ်။နာမည်အောင်မြင်မှုနဲ့ဘဝတိုးတက်မှုထူးခြားစွာရရှိနိုင်တယ်။ပညာသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေစောင့်ရည်ရန်ကြိုးပမ်းမယ်။ဒီအချိန်မှာပညာတတ်နဲ့စတင်လိုက်တဲ့ကိစ္စတွေဟာထူးခြားတဲ့အနာဂတ်ကိုရရှင်နိမြုံနံမှုသစ်တွေစတင်နိုင်တယ်ရတ်တန်တဲ့လူတွေပြန်လဲစတင်နိုင်တယ်နာမည်ကောင်းရခြင်းအောင်မြင်တိုးတက်ခြင်းတွေနှစ်သာရပြည့်ဝနေတဲ့ကာလတစ်ခုဖြစ်တဲ့နေ့လှုပ်သမျှဂျန်စီသမျှအောင်မြင်မယ်23ရက်နေ့ရံများမယ်အတိုက်ခံများမယ်24ရက်နေ့မှာပေါ်ပေါက်တဲ့ခွေရည်တွေကိုလက်တွေသုံးချပြီးလိုရာပြည့်စုံခြင်းကံကောင်းခြင်းကိုကြုံမယ်25ရက်နေ့ခရီးကိစ္စအဆင်ပြေမယ်အပြောင်းလဲနဲ့တိုးတက်မယ်26ရက်နေ့ငွေကြေးလက်ပွင့်ခြင်းကံပွင့်ခြင်းအလိုပြည့်စုံခြင်းကိုကြုံမယ်29ရက်နေ့ရံများမယ်တိုက်ခတ်များမယ်မှန်းနာနဲ့လက်တွေ့ကွာဟာ28ရက်နေ့ကိုပိုင်ဆုံးဖြတ်ချက်နဲ့ရာရာဆင်ပြေမယ်မြောက်ရကုန်တီသွားစရာချင်းရှိတတ်တယ်မနေ့စံတန်ခွဲနဲ့ဆက်ရနိုင်ကြအသွာလာကျူးဆက်ရမယ်29ရက်နေ့အလုံးစုံဆင်ပြေခြင်းကံကောင်းခြင်းနဲ့တိုးတက်ခြင်းကြောင့်30ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားကိစ္စအရာရာဆင်ပြေအောင်ဆောင်ရွက်နိုင်လိမ့်မယ်တပတ်တာအတွင်းတနင်္လာနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့ဗုဒ္ဓနဲ့မွေးသူများကြောင့်စိတ်နှောင့်ရှက်တွေဖြစ်တတ်တယ်။တစ်လေးကိုကနံကြိုးပေးတယ်။အညိုရောင်အပြာရောင်မိခိုးရောင်တို့ကိုသုံးပြီးလှုပ်ရှားကိစ္စတွေဆောင်ရွက်ပါ။အထူးတလည်းဆောင်ရွက်နိုင်တဲ့အကြောင်းအရာကတော့23ရက်နေ့ April လပြည့်နေ့တကူလပြည့်နေ့အင်္ဂါနေ့နဲ့တိုက်ဆိုင်တယ်။အဲ့ဒီညနေ3နာရီချိန်မှာဇီးပင်တပင်ရဲ့အရှိတောင်ဘက်ဂိုင်းမှာရှိတဲ့ဇီးကိုင်းကိုဖြတ်ရမယ်။လက်ညှိုးလုံးသာသာလောက်ဇီးကိုင်းဖြောင်ဖြောင်လေးရှာပြီးဖြတ်လိုက်။ရှစ်လက်မှလျှောက်ဖြတ်အခောက်ခွာရွှေချစီးပွားရေးမှာဈေးဆိုင်မှာဒါဈေးကိုလက်ခေါ်ကောင်းရောင်းကျင်တဲ့ပစ္စည်းအမြန်ထွက်စေဆိုထွက်တယ်လူနဲ့ဆောင်တာလက်ပွင့်ဒီလိုလိုတရအစီရင်နှီးပါလောက်ကောင်းတဲ့အစီရင်ကိုအဲ့ဒီနေ့အဲ့ဒီအချိန်မှာလုပ်ခဲ့နေပါလေလက်တွေ့ဆောင်ရွက်သုံးချပါကျေးဇူးတင်ပါစနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ် April 22ရက်နေ့ကနေ30ရက်နေ့တော်တွင်ပါကောင်းသောကံတိုးတက်မှုတွေဆင်ပြေမှုတွေရှိတယ်။စုပေါင်းတွဲဖက်လုပ်တဲ့လုပ်တွေအကျိုးပေးလိမ့်မယ်။မိမိလိုလားချက်ရည်ရွယ်ချက်တွေကိုစနစ်တကျဆောင်ရွက်၍အထူးတလည်ကောင်းသောနေထိုင်နဲ့တိုးတက်တဲ့ကံတွေပေါ်ပေါက်တယ်။ချက်ချင်းဆုံးဖြတ်ပြီးတော့ရှေ့တိုးလှုပ်ခြင်းတို့ရဲ့ကောင်းသောအကျိုးရရှိမယ်။မိကောင်းဆွေကောင်းထောက်ကူရမယ်။တွဲဖက်လုပ်တဲ့လုပ်လေးတွေကျိုးပေးမယ်။ရတ်တန့်တဲ့လုပ်ငန်းတွေပြန်လည်စတင်နိုင်အရာဝေးနဲ့ဆက်ဆက်တဲ့လုပ်ငန်းတွေကြိုးပေးတယ်။ကိုပိုင်ဆုံးဖြတ်ချက်နဲ့ရှေ့တိုးလှုပ်ရွေးကောင်းသောအကျိုးဆက်နဲ့တိုးတက်မှုကိုရရှိသွားနိုင်တယ်။ဘဝတက်လန်းတဲ့လုပ်ငန်းတက်လန်းတွေကိုစနစ်တကျဖန်တီးနိုင်တဲ့နေထားကောင်းကိုကြောက်ရွံ့နိုင်တဲ့ကံဖွဲ့တဲ့ကာလလည်းဖြစ်ပါတယ်။20ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရခြင်းဘဝတိုးတက်ခြင်းကိုကြုံ။23ရက်နေ့ထူးခြားစွာကောင်းခြင်းကံတွေရှိတယ်။ပူပေါင်းပြီးလှုပ်တဲ့လုပ်တွေကြိုးပေးတယ်ရတ်တန့်တဲ့လုပ်တွေကိုပြန်လည်စတင်နိုင်တယ်24ရက်နေ့မှာရံပတိဘက်ကနေရှင်ပြီးမှအ
အလိုပြည့်စုံခြင်းတိုးတက်ခြင်းကိုကြောင်းမယ်။၂၅ရက်နေ့ကတော့အတိုက်ခံကြမှတိုးတက်မှုကိုရရှိမယ်။စုပေါင်းလုပ်ငန်းကြိုးပင်း၂၆ရက်နေ့မှာရှင်ပြိုင်မှုမှန်သမျှအောင်မြင်ခြင်းဘဝတိုးတက်ခြင်းကိုကြောင်းမယ်။၂၈ရက်နေ့မှာငွေကြေးပေးယူကိစ္စအငင်းပွားစရာတွေရှိတတ်တယ်။၂၈ရက်နေ့အထူးကောင်းတဲ့အတိုင်းပဲမြောက်ရက်ကုန်တည်သွားစရာတွေရှိတတ်တယ်။မနေ့စနေခွဲနဲ့စနေနိုင်ကြအသွားလာကြည့်ဆက်ရမယ်။၂၉ရက်နေ့မှာတပြိုင်တည်းတည်းတစ်ခုတည်းမကတဲ့လှုပ်တွေလှုပ်ခိုင်ခြင်းကြိုးပေးခြင်းကြုံမယ်။၃၀ရက်နေ့ကတော့မထင်မှန်ပဲငွေဝယ်မယ်။အလုတ်ကြံအောင်မြင်မယ်။ကောင်းသောကံနဲ့တိုးတက်တဲ့ကံတွေပေါ်ပေါက်ပြီးအောင်မြင်မှုရှိမယ်။တနင်္လာနေ့သောကြံနေ့ရင်္ဂနေ့မွေးသူတွေကောင်းကျိုးပေးမယ်။ကြာသာပတိနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်ပါတယ်။၃၆ကိုကနေ့ညကြိုးပေးပါတယ်။အပြာရောင်နေရောင်ကြက်သွေးရောင်တို့ကိုဝတ်ဆင်သောဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်ပါကောင်းသောလက်ရွှေသောကံပွင့်လန်းဖို့အတွက်ကို23ရက်နေ့တကူလာပြည့်နေ့နဲ့အင်္ဂါနေ့နဲ့တိုက်ဆိုင်တဲ့နေ့ရက်ညနေ3နာရီချိန်မှာဇီးပင်ရဲ့အရှိတောင်ဘဲကန်းကခပ်ပြောင်ပြောင်ဇီးကန်းလေးလက်ညှိုးလုံးသာသာလောက်ကိုဖြတ်ပြီးတော့ရှစ်လက်မှလျာယူပြီးတော့အခောက်ခွာရွှေရောင်တုပ်ပြီးလူနဲ့ဆောင်ပါကိုယ်တည်းလည်းကောင်းတယ်ဇီးဆိုင်မှာထိုင်လဲဇီးရောင်ကောင်းတယ်လက်ပွင့်တယ်အရောင်းဝယ်ကိစ္စဆောင်ရွက်တဲ့အခါလဲဆောင်သွားရင်ထူးချိုးရှိတဲ့အဆောင်ကောင်းလက်ပွင့်စေတဲ့အရာကိုဖန်တီးရရှိသွားမှာပါကျေးဇူးတင်ပါတယ်